မြဲမြဲနေရကိုလူယူတော့မယ်တီယိုဆောင်ဆိုတော့နေဝင်မြင်ပါပါရှင်နေဝင်ကတော့တီယိုဆောင်လောကတဲ့ကိုမွေးခင်ကလေးက rapper ဆိုတော့တယောက်ဖြစ်ပြီးပြည်သက်တဲ့ချင်းခင်အပင်မှုကိုခိုင်မာရရှိထားသူပဲဖြစ်ပါတယ်နေဝင်ရဲ့သချင်းတွေကိုတော့လူငယ်တွေကြားမသိတဲ့လောက်ကိုရှာပြီးကမနဲ့အိမ်မက်ဆိုတဲ့သချင်းကတော့နေဝင်အတွက်ဘွားမတ်တိုင်းသချင်းတစ်ပုဒ်ဖြစ်ပြီးဂီတလောကမှာလည်းစူပေါင်းများစွာကိုလက်ခံရရှိထားသူပဲဖြစ်ပါတယ်နေဝင်က beauty blogger HH Chow နဲ့2009ခုနှစ်ကတည်းကစတင်တွဲခဲ့တာဖြစ်ပြီးအခုဆိုရင် HH Chow နဲ့လက်ထပ်ခဲ့တာတနည်းတောင်ကြော်ပါပြီလက်ရှိမှာလည်းHH Chow ကသူတို့တွေရဲ့ပရမဆုံးသောသွေးသားလေးဖြစ်တဲ့သမီးလေးကိုကိုယ်ဝန်လဲထားရတာပဲဖြစ်ပါတယ်။စတွဲကလေးကအဆိုးတူကောင်းသူဖြစ်တန်းလာခဲ့ပြီးအဆုံးမှာတော့သမီးလေးကိုတော့ဝေတော့မှာပဲဖြစ်ပါတယ်။နေဝင်းရဲ့ HH Chow ပေါ်ချစ်တက်မှုကတော့မြမမျိုးသမီးတွေအားကြရလောက်တဲ့အထိဖြစ်ပါတယ်။နေဝင်းကလက်ရှိမှာတော့ဂီတဘက်ကိုအမဆိုင်တော့ပဲ2023ခုနှစ်ကလေးကရုပ်ရှင်လောကထဲဝင်ရောက်လာခဲ့တာပဲဖြစ်ပါတယ်။နေဝင်းရဲ့ပရမဆုံးရုပ်ရှင်ဇာတ်ကားကြီးကတော့ရည်ရွယ်မှုဆိုတဲ့ဇာတ်ကားကြီးဖြစ်ပြီးမင်းသမီးမေမေမမင်းသားရဲ့ရဲ့အောက်တို့နဲ့တွဲတယောက်ဆောင်ခဲရတာပဲဖြစ်ပါတယ်။နေဝင်းကတော့ဂီတပိုင်းကိုကျွမ်းကျင်ရုံမကတယောက်ဆောင်ပိုင်းမှာလည်းပြည်ပြင်းစွာတယောက်ဆောင်မှုတွေကြောင့်ပရိသတ်တွေရဲ့ရင်ထဲကိုပုံမိုရောက်ရှိသွားခဲ့ပါတယ်။တယောက်ဆောင်လောကကိုဝင်ကလေးကပဲဇာတ်ကားတစ်ခုတည်းနဲ့တင်နာမည်တွေရလာခဲ့ကအောင်မြင်မှုတွေများစွာရရှိခဲ့ပါတယ်။ဇာရိတ်တန်ဆိုတဲ့ဇာတ်ကားကြီးမှာမြို့ကျော်ဇာတ်ကောင်ကိုဇိုးပီပီတဘွားချက်ချပြည်ပြင်းစွာတယောက်ဆောင်မှုတွေကြောင့်ဒီကာရက်တာကိုမသိတဲ့လောက်ကိုဖြစ်ကားရေးပန်းစားခဲ့တာပဲဖြစ်ပါတယ်။ဒီဇာတ်ကားဟာဆိုရင်လေလူကြိုက်များဆုံးဇာတ်ကားတစ်ခုအထိကိုဖြစ်လာခဲ့ပါတယ်။နေဝင်းကတော့2023နှစ်ကုန်အထိတယောက်ဆောင်လောကမှာရေးပန်းစားလာခဲ့ပြီးမန်ပါပါနဲ့တဘွားချက်ချတယောက်ဆောင်ပြည်ပြင်းမှုတွေကြောင့်လူအများကဝါရဲမင်းသားကြီးကျော်ဟင်းနဲ့တောင်တူတယ်ဆိုပြီးထင်ကြီးပေးခံရတဲ့အထိပါပဲ။နေဝင်းရဲ့ကြိုးစားမှုတွေကြောင့်ဇာတ်ကားတစ်ကားတည်းနဲ့တင်2023ကယ်ဒမီပေးဝဲမှာကယ်ဒမီဆုကိုရရှိခဲ့တာပဲဖြစ်ပါတယ်။ကယ်ဒမီမင်းသားဖြစ်သွားတဲ့နဲ့မျှနုပညာကြီးဟာလည်းမြင့်တက်သွားခဲ့ပါတယ်။လက်ရှိမှာလည်းထိတ်တန့်တယောက်ဆောင်တယောက်ဖြစ်တဲ့မြင့်မြတ်နဲ့တူရှယ်အော်လန်ဆိုတဲ့ဇာတ်ကားကြီးမှာပြည်ပြင်းစွာတယောက်ဆောင်ခဲ့ပါတယ်။နေဝင်းကတော့ဟာတဒရမာကအစားကြာရဇာတ်ကောင်ကိုပြည်ပြင်းစွာတယောက်ဆောင်နိုင်တဲ့မင်းသားတစ်လက်ပဲဖြစ်ပါတယ်။ပြည်သက်ချုပ်တွေကတော့နေဝင်းဟာမြင့်မြတ်နဲ့အပြိုင်မင်းသားတယောက်ဖြစ်လာပြီလို့ဆိုနေကြပါတယ်။နေဝင်းကမြင့်မြတ်ရဲ့နေရာကိုလူယူသွားတော့မယ်ဆိုတဲ့အထီးကိုထင်ကြီးပေးခံနေရပါတယ်။အဲ့ဒီအပေါ်မှာနေဝင်းကတော့နေဝင်းကမြင့်မြတ်နဲ့ပြိုင်ဆိုင်နေရတာထက်ခုဖြစ်တည်မှုနဲ့ကိုစူးစမ်းနေခဲ့တာပါ။မြင့်မြတ်ကလက်ရှိမှာလည်းညီမရနိုင်တဲ့ကောင်းဆုံးတယောက်ဆောင်တူဆိုတာအားလုံးလည်းသိကြမယ်ထင်ပါတယ်။မြင့်မြတ်ကကျွန်တော်ထဲတာလွန်နေတဲ့တယောက်ဆောင်တူဖြစ်တာကြောင့်မြင့်မြတ်ကိုလေးစားမှုအပြည့်အဝရှိပါတယ်။မြင့်မြတ်ကကျွမ်းကျင်တယောက်ဆောင်ဖြစ်တဲ့အတွက်သူနောက်ကိုမနဲ့အမိလိုက်နေရပါတယ်ဆိုပြီးအင်တာဗျူးတစ်ခုမှာဖြေဆိုခဲ့ပါတယ်။နောက်ဆုံးလုံးကတော့မြန်မာနိုင်ငံရဲ့ထိတ်တန့်မင်းသားရီဖီဖီပရိသတ်တွေရဲ့အားပေးမှုကိုကိုစီရရှိထားတာပဲဖြစ်ပါတယ်။ထိတ်တန့်မင်းသားနေ့ရက်ဆုံးလုံးကိုဆက်လက်ချစ်ခင်အားပေးသွားကြပါဦးနော်။ကဲပရိသတ်ကြီးတို့ရေရက်ဆိုရောကနေတယောက်ဆောင်လောကထဲဝင်ရောက်လာခဲ့ကကာရမီပါရရှိသွားခဲ့တဲ့နေဝင်းပေါ်ထမင်းချက်လေးတွေဝေဖန်သုံးသက်ပြောဆိုခဲ့ကြပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။